43 ကျောင်းမြောက်ရခိုင်ပြည်နယ်နှင့်ခန္ဓာကိုတာဂိတတိုင်းသားကြီးရွာမှာနှဲတပ်ပြုလုပ်ခဲ့ပြီးဒီဘက်ကိုရန်ကုန်တိုင်းအစိုးရဖွဲ့ရခိုင်တိုင်းသားကြီးရောင်ကြီးဌာနနဲ့ရခိုင်အသင်းဖွဲ့တွေပူးပေါင်းကျင်းပတာဖြစ်ပါတယ်ဒီတဲ့တုံးနှင့်မြောက်ရခိုင်ပြည်နယ်နှင့်ခန္ဓာဘာကြောင့်ကျင်းပတယ်လဲဆိုတာကိုဥတင်ခါကျော်ကခုလိုရှင်းပြပါတယ်အငယ်တော့ဟောပြောပွဲတွေလည်းပါတယ်ဒီလိုရခိုင်
လူငယ်လေးတွေအနေနဲ့ပေါ့လေဟိုအကြမ်းမြင်ဘဟုပုဒ်ရရရှိတာပေါ့မြည်ပြီးတော့အန်ဂယ်တို့ကဒီရခိုင်ပြည်နယ်နေ့ကိုတနင်္ဂနွေလုံးမှာရှိတဲ့တိုင်းရင်းသားပေါင်းစုံကိုလည်းဖိတ်ကြားတာဖြစ်တဲ့အတွက်တိုင်းရင်းသားတွေကလည်းလာကြတယ်လာကြတဲ့အခါကျတော့အန်ဂယ်တို့ရခိုင်တိုင်းရင်းသားတွေနဲ့ကျန်တဲ့ရှမ်းချင်းကချင်ကရင်ရှိတဲ့တမန်ကန်လုံးမှာရှိတဲ့တိုင်းရင်းသားတွေကလည်းဒီကွင်းထဲကိုရောက်လာကြတဲ့အတွက်အလုံးစူးစူးစီးစီးညီညီနဲ့အင်္ဂလိပ်ရဲ့သမိုင်းကြောင်းတွေကိုလည်းလေ့လာလို့ရတယ်တယောက်နဲ့တယောက်လည်းရင်းနှီးချစ်ချည်ပြီးတော့ဒါတိုင်းရင်းသားချစ်ချည်ရေးလည်းရတယ်တိုင်းရင်းသားချစ်ချည်ရေးရရင်ပြည်တော်စုကြီးစီလုံးညီညွတ်ရေးကိုလည်းရတာပေါ့အဲ့ဒီလိုရည်ရွယ်ပြီးတော့ဒီ53မိနစ်မြောက်ရခိုင်ပြည်နယ်နဲ့ကိုရန်ကုန်မှာကျင်းပရခြင်းဖြစ်ပါတယ်အခုရခိုင်ပြည်နယ်နဲ့ခန္ဓာကိုရန်ကုန်မှာပြုလုပ်တယ်လို့ကြခိုင်ပြည်နယ်ကမြို့နယ်16မြို့နယ်မှာလည်းတပိုင်းနယ်ထဲကျင်းပနေတာဖြစ်ပါတယ်။ကိုမျိုးတွေကိုတနေ့မှတစ်ခါပဲတွေ့ရလို့ဝန်တာနေသူကမခိုင်တွေထုံပါ။နမဆက်ကမအနာရှုနာပါပါကျောတော်ပါဟုတ်ကမပြေပြေတော့ပါပဲမင်းစမကနာရှုဟုတ်ပါမယ်ပြောတာပေါ့နော်ဒီရခိုင်တိုင်းရင်းသားတွေအားလုံးနဲ့တွေ့ရအောင်လေအခုလူမျိုးတွေနဲ့တနည်းမှမှတစ်ခါပဲတွေ့ရအောင်ဆိုတော့လေဟွာအရန်ဝမ်းပါပါတယ်ညင်ပွဲဆိုလေကြည်တယောက်နဲ့တယောက်လုံးပြီးတော့ရိုက်တာပစ်တာမပါဘူးနဲ့အားပြိုင်ပြီးတော့အားနဲ့ပြိုင်ပြီးတော့ပေးဖို့ထအောင်အရင်ကြအောင်လုပ်တဲ့ပွဲလေအဲ့လိုမျိုးလာကြည့်စေချင်တယ်ညီမတို့ဆိုတခါမှမကြည့်ဘူးဒီပွဲကိုရောက်မှပဲကြည့်ဖြစ်တာအမောက်ဆိုရင်အားကြောင့်လာကြည့်နေပါတယ်နော်53နှစ်မြောက်ရဟန်းပြည်နယ်နေ့ကိုလာရောက်ခဲ့တဲ့ရခိုင်မျိုးသားကုစောလိုင်ကလည်းကျခိုင်းဆိုတဲ့အတိတ်ပဲကိုဖွင့်ပြခဲ့တယ်လို့ဒီလိုပွဲတွေဇက်တိုက်ချင်းမှပြေးစေချင်တယ်လို့ပြောပါတယ်ကျွန်တော်တို့ရခိုင်တိုင်းရင်းသားတွေအပေါ်လို့ဒီကျွန်တော်တို့ငငယ်တော့ဆိုတာမှမတွေ့သေးရဘူးအခုလက်ရှိဒီ2023-2024ဒီမှာကျွန်တော်တို့ကြုံတွေ့ခဲ့ရတဲ့ဘာဖြစ်လဲဆိုတော့ကိုယ့်ရခိုင်ဆိုလူမျိုးတွေရအတိုင်းတိုင်းကပြုံလို့ကြတယ်ရင်ထဲမှာတော့တော်တော်ပြုံနေကြတာပဲနောက်ဒီလိုဖြစ်လာမယ်ကျွန်တော်တို့အမြဲတမ်းစူးရုံစူးတော့ပါတာစူးတော့တာပေါ့ဒါလိုချင်းကျွန်တော်တို့ကဒီကိုယ့်လူမျိုးကိုယ့်ဘာသာကိုယ့်သာသနာပေါ့ရခိုင်ဆိုရအတိတ်ပဲကပါလဲရခိုင်ဆိုရအတိတ်ပဲကအမြုပ်ကိုရှင်းမယ်သီလကိုစောင်းမယ်အဲ့ဒါကြောင့်လို့ရခိုင်တို့ပါဠိရဆိုရအတိတ်ကကြတော့မင်္ဂလာပါဆိုရအတိတ်ကိုခေါ်လို့ရတယ်အဲ့ဒါကြောင့်ကျွန်တော်ရခိုင်မျိုးတွေကဗုဒ္ဓဘာသာလိုမျိုးကိုယ့်လူမျိုးကိုယ်တော်ကဒီအဝေါ်တမတော့ဒီရခိုင်မျိုးသားတော့ဆက်ကြံကြဆုံးရတဲ့နေလို့ကြတော့ကျွန်တော်ရခိုင်မျိုးတွေကြတော့အာနိကျလည်းရှိတယ်ကျုံလုံးကလည်းရှိတယ်တော့အကုန်လုံးရှိကြတာပေါ့အဲ့ဒါကြောင့်ဒီတန်ရသားကျွတ်မှာလာကြတဲ့အကုန်လုံးကအကုန်လုံးတန်ရသားတွေကြီးပါပဲရခိုင်လူမျိုးပမာရှင်းခရင်ဝင်လို့ခွဲကြတာတော့မဟုတ်ပါဘူးအမေအကောလို့ကျွန်တော်တန်ရတာဒီရခိုင်တန်းတာပေါ်လို့ပြောကြတာပေါ့အဲ့ဒါကြောင့်နောက်ဒီလိုဆက်တိုင်းဆက်တဲ့ဒီလိုအမြဲတမ်းဖြစ်နေပါသေးလို့အမြဲတမ်းဆုတောင်းပေးပါတယ်